တယောက်ကိုတယောက်လွမ်းနေရကြောင်းခက်ခက်ခဲခဲတည်ပေးရတဲ့ခေကိုပြန်ရောက်သွားခြင်း ਨੇ စာရီလေးတွေကတဆုံးတစားထွက်လာတဲ့ဆေးရောက်မိမ့်တပ်ပုံဟောင်းလေးနဲ့ပဲအလွမ်းပြန်ပြေးခြင်း ਨੇ ယူသားတဲ့စာရီပြန်ရေးပြီးရင်းရင်းကြီးကြီးပြန်တွေ့တဲ့အခါတဆက်ဆက်တုံနေတဲ့လက်ပြားလေးတွေကိုမရေမဝန်းပြန်ဆုပ်ကိုင်ပေးထားခြင်း ਨੇလူကြီးတိတ်သောညတွေစောင်းလီအေးအေးနဲ့တခုပန်းမွေမွေလေးတွေလာရောက်မှတူတူပြောမဲ့စကားတွေအသေးခွဲတဲ့ခါတခဲမူပြီးထားခဲ့ခံရတဲ့ခါတခဲယူတဲ့ဇလံမျိုးတွေပြန်လူချင်းပါတယ်လူတင်ကြီး